မှာဆိုရင်တရရပြိုင်အမျိုးသားကတရလူအမျိုးသမီးကိုခန္ဓာကိုယ်တာမကစိတ်ကိုပါဆင်းရဲပြုလုပ်တဲ့အတွက်ကြီးလေးတဲ့ရက်စက်မှုဖြစ်တယ်လို့ထင်ရှားတဲ့အတွက်ကွာရှင်ွေပြုဖို့တရားရုံးကဆုံးဖြတ်ခဲ့ပါတယ်အခုဖြစ်စဉ်ကိုပြန်လည်တရုပ်ဖို့ရိုက်ကူးထားတာကြည့်ကြရအောင်ပါ ကြာတယ်ဟာဖိုက်ကြီးနေပြီဟဲ့ဟာဘာကြီးဘာဖြစ်啊ဖြတ်ချလိုက်ကိုဟဲ့ဖြတ်ချလို့ရမလားဖြတ်ချရဆိုမိမတယောက်တည်းဘလာအဲ့နေရှိရနေမသိဘူးလားဟာတကယ်ဟာတကယ်အာရုံနေနောက်တယ်ဘလို့ဟာလဲမသိဘူးကိုကဘောလဲမနေနိုင်လူစိတ်မရှိတယ်လူယုတ်မှာနေအဲ့ဒီကောင်ကဖြတ်ချတယ်ဗျဟမ်နေဘာလုံးနေကောင်မ ဟဲ့ရောဒီစီလုံးထည့်လိုက်ဟာဘာကြီးလဲငါတို့ထိုင်လာကြောက်တယ်ညကိုယ်ပြတ်ကြခိုင်းတယ်ငါမလုပ်ရဘူးညကလုံးလို့ပြောနေတာမလုပ်ရဘူးနင်တော့နင်ကဟိုးလိုက်မခိုင်းတဲ့တော့ဟဲ့နင်တော့နင်လှောက်တော့ငါ့ကိုမလုပ်နဲ့မလုပ်ပါနဲ့ယောက်ျားရဲ့ငါတို့ကလေးကိုမလုပ်ပါနဲ့ဟဲ့ငါတောက်မှာပါတယ်ဟဲ့နော်ယောက်ျားရဲ့ တွင်မြင်ခဲ့ရတဲ့အတိုင်းပါပဲတရပြိုင်အမျိုးသားကတရလူအမျိုးသမီးနဲ့လက်ထပ်ပေါင်းသင်းနေစဉ်ကတည်းကတခြားအမျိုးသမီးတယောက်နဲ့ဆက်သွယ်ရှိနေပါတယ်ဇနီးတဲ့ကိုဝင်ရလာချိန်မှာတော့မလို့ကျင်တာကြောင့်အတင်းအကျပ်ဖျက်ချခိုင်းတဲ့အပြင်ကိုဝင်ပြတ်ကျစေတဲ့စေးတောင်ကိုကိုရန်ယူလာပြီးအမျိုးသမီးရဲ့မျိုးပွားအင်္ကာတွေကိုအတင်းအကျပ်ထည့်ပါတယ် နောက်တနေ့မှာတော့အမျိုးသမီးဟာသွေးစင်းပြီးဆေးရုံလည်းတက်ခဲ့ရပါတယ်ဒီမှုနဲ့ပတ်သက်ပြီးဥပဒေအကြောင်းအရကုညီလိုက်ပါဆောင်ရွက်ပေးခဲ့တဲ့ဥပဒေရေးရာကုစားရေးဖွဲ့မြန်မာရေးတရားလွှတ်တော်ရှိနေဒေါ်လာလာကြီးကဥပဒေအကြောင်းအရလိုက်ပါကူညီဆောင်ရွက်ပေးတာကိုနားထောင်ကြည့်ကြရအောင်ပါ အတန်းကျလုတ်တဲ့အတွက်နဲ့သူ့မှာဒီပေါ့အမခန်းစားနိုင်တဲ့အဆုံးနောက်ဆုံးဆေးရုံတော့မှာတက်ပြီးတော့ကုသခဲ့ရတဲ့အနေထားထိလုတ်တယ်ဒီယောက်ျားနဲ့ကျမကတော့လုံးဝမပေါင်းနိုင်တော့ဘူးဆိုပြီးတော့ကျမကိုကူညီပေးပါဆိုပြီးတော့လာပြီးတော့ကျမတို့ကကူညီတောင်းတဲ့အဲ့ရမုံမှာဆိုလို့ရှိရင်လည်းကျမတို့ကမေးတယ်ဘယ်လိုတန်းကျင်တာလဲသူနဲ့လုံးဝတော့မပေါင်းသင်းနိုင်တော့ဘူးပေါ့နော် အဲ့နောက်ပိုင်းမှာကျမတို့ကဒီအမျိုးသမီးတယောက်ကိုစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဒဏ်ရာရအောင်လုပ်တဲ့အတွက်နဲ့အဲ့ဒီမိမကိုကိုဝန်ကိုလည်းအတင်းအကျပ်အဲ့လိုမျိုးတွေပေါ့နော်အတင်းအကျပ်ဒါဒီအဲ့ဓမ္မတာအတိုင်းမဟုတ်ဘဲနဲ့အတင်းအကျပ်ပြတ်ကြအောင်လုပ်တဲ့အတွက်နဲ့သူ့ကိုဆက်ပြီးတော့မပေါင်းနိုင်တော့ဘူးဆိုပြီးတော့ကျမတို့ဒီတရားရုံးမှာလည်းများကွာချင်းစေလို့မို့က
မှာကိုကဒီဆေးရုံတော့မတက်တဲ့တက်ရောက်ပြီးတော့ကုသရတဲ့အတွက်ဆိုပြီးတော့တရားရုံးကလည်းဒါသိရက်ဆက်မုံဖြစ်တယ်ဆိုပြီးတော့တော့ကောချင်းခွင့်ကိုကျမတို့တွေပေါ့အမျိုးသမီးကိုပေးထားခဲ့ပေါ့နော်အဲ့လိုမျိုးအမှုံကတော့ကျမတို့ယုံကလိုက်ပါဆောင်ရက်ခဲပါတယ်လို့တရားလိုအမျိုးသမီးကဥပဒေရေးရာကုစားရေးအဖွဲ့မြန်မာကိုလာရောက်ကူညီတောင်းတဲ့အခါမှာအမျိုးသားနဲ့မပေါင်းသင်းနိုင်တော့တဲ့အတွက်ကွာရှင်းခွင့်ပေးပါလို့သာပြောတာကြောင့်အမှုတွေဆန္ဒအရလင်မယားကွာရှင်းနိုင်မှုအတွက်ကိုပဲလိုက်ပါကူညီဆောင်ရွက်ပေးခဲ့တာဖြစ်ပါတယ်
ဒါပေမဲ့ကိုယ်ဝန်တဲ့အမျိုးသမီးတယောက်ကိုအတင်းကျပ်ကိုဖျက်ချခိုင်းနေရင်ဥပဒေကဘလို့ကာကွယ်ပေးထားတယ်ဆိုတာကိုအမျိုးသမီးတွေဥပဒေပခုတ္တတရရှိစေဖို့တင်ဆက်ပေးလိုက်ပါတယ်အမျိုးသမီးတယောက်ကိုအဲ့လိုမျိုးကိုယ်ဝန်ပြတ်ကျအောင်လုပ်တာဖျက်ချခိုင်းနေတာတွေဖျက်ချဖို့အတွက်လည်းလုပ်ပေးတဲ့ဟာတွေတပြင်းမုံမြောက်ပါတယ်လို့ပြင်းမုံဆိုင်ရာဥပဒေပုံမှန် 3 ရာစသက်ကြီးပုံမှန် 3 ရာနဲ့10နှစ်မှာဆိုရှင်းရှင်းလင်းလင်းပြောထားပါတယ်ဒီကိုဝန်ဆောင်မိမရဲ့အသက်ကိုကေလိုတဲ့ဆန္ဒနဲ့မဟုတ်ဘဲနဲ့ကိုဝန်ပြတ်ကြအောင်လုပ်တယ်ဆိုရင်ထောင်တန်းဒီပေါ့3နှစ်အဖြစ်စဉ်ငွေတန်းဖြစ်စဉ်ဒန်ရဲ့စလုံးရှားနိုင်ပြီးတော့လှုပ်ရှားနေတဲ့ကိုဝန်ကျွန်တော်တို့လေးလလို့ပြောတယ်လှုပ်ရှားနေတဲ့ကိုဝန်ကိုဖျက်ချတယ်ဆိုလို့ရှင်တော့ ရာစသက်ကြီးဥပဒေပုံမှန်316အရထောင်နဲ့9နှစ်အပြင်ငွေတန်းလည်းကျမှာဖြစ်ပါတယ်လို့နောက်ဒီပေါ့ပုံမှန်316အရလည်းကျမတို့အမိတ်ဝန်တွင်းမှာရှိတဲ့ဒီကိုဝန်ကိုဒီပေါ့နော်တည်စီအောင်လုပ်တယ်ဆိုလို့ရှိရင်ကျမတို့ကပြင်မှုဆိုင်ရာဥပဒေပုံမှန် 316အရထောင်နဲ့10နှစ်အပြင်ငွေတန်းလည်းရှာနိုင်ပါတယ် ဒီနေရာမှာပဲကျမတို့အတွက်ဥပဒေစီစဉ်ကိုခဏရင်နာပါမယ်နောက်တစ်ပတ်တွင်မှာလည်းအမျိုးသမီးတွေအတွက်ဘလို့ဘဟုသုတရရွယ်ရာဥပဒေအကြောင်းအရာတွေကိုတင်ဆက်ပေးသွားဖို့ရှိအောင်လဲဆိုတာစောင့်မျှော်ကြည့်ရှုကြပါအောင်ရှင်ဒီစီစဉ်နဲ့ပတ်သက်ပြီးတော့မြန်မာအတိုင်းဝန်ထဲမှာအမျိုးသမီးများ Facebook စာမျက်နှာမှာဝေဖန်အကြံပြုစာရေးသားပေးပို့နိုင်တယ်လို့ဥပဒေအကြောင်းအရမေးမြန်းချင်တာရှိတယ်ဆိုရင်တော့ဥပဒေရေးရာကုစားရေးအဖွဲ့မြန်မာရဲ့ Hotline ဖုန်းနံပါတ် 3933963993 3933963994လေးတို့ကိုတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်ပါတယ်ကျေးဇူးတင်ပါတယ်ရှင်